ရှင်ပူဇော်တဲ့အတ္တဟာကိုယ်ွယ်ခြင်းအတ္တကိုပူဇော်တဲ့ရေယူလာခဲ့ပါရှင်ပူဇော်တဲ့အတ္တဟာကိုယ်ွယ်ခြင်းအတ္တကိုပူဇော်တဲ့ရေယူလာခဲ့ပါရှင်ပူဇော်တဲ့အတ္တဟာကိုယ်ွယ်ခြင်းအတ္တကိုပူဇော်တဲ့ရေယူလာခဲ့ပါရှင်ဖြစ်နေတဲ့အတ္တရှင်အချိန်တိုင်းဟာဘုရားကိုချိန်နေစေတဲ့ကိုယ်ွယ်ရအချိန်